အားလုံးပဲမင်္ဂလာပါပုံမှန်တင်ဆက်နေကြဖြစ်တဲ့မြန်မာဗီဒီယိုမှာရှိတဲ့ကားဆရာကြီးတွေရဲ့ station ကိုတင်ဆက်ပေးနေပါတယ်ဒါကတော့ဒီဗီဒီယိုလေးကတော့နော်အင်းလေးအောင်နေရတယ်ဒီမှာတော့လက်ကြီးခက်ခဲကြောင်းဘယ်မှာမတော်ဘဲနဲ့အင်းအောင်လေးကားဆရာကြီးတွေအတွက်ဘယ်လိုပြောမလဲနော်အလွမ်းပြေပေါ့နော်အလွမ်းပြေကားလေးတွေသူတို့ဖြတ်တန်းခဲ့ရတဲ့နေရာတွေပြန်လဲတွေ့မြင်ပြီးတော့အလွမ်းပြေလေးဖြစ်သွားအောင်တင်ပေးတာဖြစ်ပါတယ်နော်ဒီနေရာတွေဆိုလဲတကယ်ရေကိုကြည့်လောက်နော်ဖြတ်တန်းရတယ်မလွယ်ပါဘူးမိသားစုစာဝင်နေအတွက်နော်ဒီလမ်းကြောင်းတစ်ခုရဖို့တစ်ခေါက်ရဖို့ဆိုတာမလွယ်ပါဘူးတော်တော်လေးနော်ဘယ်လိုလမ်းမျိုးလာပြင်ဆိုင်ဖြတ်တန်းရတယ်ဒါဘဝတွေပါပဲနော်တကယ်နော်ရေစီးတန်တဲ့ဟာမျိုးပဲလာခဲ့နော်ဘယ်လိုခရီးလာရွေးချယ်ခွင့်မရှိတဲ့ဘဝတွေပေါ့နော်တချို့လေဒီချိန်မှာဘယ်ဒီပြည့်စွဲနေတယ်မသိဘူးပေါ့နော်ကျိုင်းတုံမိုင်းရန်အဲ့လမ်းနေတို့တချို့လေတက်ချီလိုက်တူကတော့တွားနေတယ်တူရဲ့ပဲဒီနော်တကယ်မိုးရဒီပေါ့နော်9လပိုင်း6လပိုင်း9လပိုင်းကြုံကြရတဲ့လမ်းတွေကဒီလိုပုံစံမျိုးတွေပါပဲနော်နေကန်နေလဲအားနာမဟုတ်နော်သူတို့ရွာချင်းဆက်လမ်းနေလဲပြက်တော်တော်လေးချင်းနေဆိုးသွားတယ်ပေါ့နော်အဓိကတကယ်ကတော့ဒါကားလမ်းနေမဟုတ်တဲ့အတွက်ကြောင့်မလို့နော်ဒီလိုမျိုးဖြစ်တယ်စီတင်းလာတဲ့ကားရယ်နော်လမ်းနေတော့လုံးဝပျက်စီးတော့နော်ဒါကကိုကွေတဲ့ကိုကွေမဖြစ်တာဆိုတော့ကားဘယ်လိုဖြစ်လဲပြန်ဆွဲတင်နေတာဆိုရင်ဟိုဘိန်းလုံးပဲလဲတယ်နော်ယုံလာဟိုကဝင်းနေလှန့်ဆွဲတာအမှုကအပေါ်မှာဟိုကကားပါဒီဘက်မှာကရိန်းနဲ့ဆွဲတယ်ကရိန်းကပါလားဒီဖြစ်လာပါဒီတာပုံမှာ1 ground နဲ့2 ground တန်းသေးတယ်ပဲနော်ပါလိုက်ပါလို့ဒီလောက်ဒီဆက်လက်ပြအပေါ်လှမ်းဆိုရနော်အပေါ်ဘယ်လိုပုံမတဖြည်းဖြည်းတော့ပါသွားတယ်နော်နောက်ကပြန်ပါသွားရရဘယ်လိုဖြစ်တော့ဘယ်လိုပါသွားဒါကတော့လုံခဲ့တဲ့မိုးရသည်9လပိုင်းပေါ့နော်ဝင်ကြီးပေါ်တန်ရုံးနဲ့ဗီဒီယိုလေးဖြစ်ပါတယ်ဟာလာဝင်ကြီးပေါ်တန်ကျွန်တော်လည်းတော်တော်ရုံးခဲ့ရတယ်ဒီပေါ်တန်နေမှာနော်ကြည့်ဒါဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုဒီနေရာလေးမှာပဲအဆုံးသတ်ခွင့်ပေးပါနောက်ဗီဒီယိုဒီမှာပြန်လည်ဆုံတွေ့ပါမယ်အားလုံးပဲကျေးဇူးများတင်ပါတယ်